မင်္ဂလာပါအင်ဂျယ်ပါရှင်နည်းနည်းချမ်းနေတယ်အင်ဂျယ်ပဲပါစိတ်မျိုးချမ်းလားအင်ဂျယ်ဒီနေ့လေ reading လေးတစ်ခုဖတ်ပေးခြင်းနဲ့အင်ဂျယ်ကအဓိကအချစ်ရေးတွေ reading ဖတ်ပေးရသူပါငွေကြီးကလည်းဖတ်ပေးပါတယ်ဒါပေမဲ့အင်ဂျယ်ရဲ့အဓိက main ကိုကအချစ်ရေးကိုအဓိကဖတ်ပေးရသူပါဒါပေမဲ့တချို့ comment တွေမှာတွေ့ရအင်ဂျယ်ကိုစီးပွားရေးလေးဟောပါငွေရေးကြီးကန်လေးဟောပါဆိုတာအင်ဂျယ်ဒီနေ့ reading လေးဒီအခုအင်ဂျယ်ကိုကြည့်နေရဲ့အင်ဂျယ်ချစ်သူရဲ့ငွေရေးကြီးကန်ချမာကိုဖတ်ပြီးမှဖြစ်ပါတယ်ခုနရဲ့သားသမီးရဲ့အတွက်ရည်ညွှန်းပြီးအင်ဂျယ်ဖတ်ပြီးရပါမြည်တိဇိုဒီရဲ့ဆိုင်ကိုမှ specific အင်ဂျယ်မဟောပါဘူးရှင်ပြီးတော့တခုထပ်ပြောပါမယ်အင်ဂျယ်ကိုရက်ဒီလာတွေနှစ်တွေမပါဘူးလို့ပြောကြတယ်အင်ဂျယ်တွေးပါတယ်ဟုတ်တယ်ကြည့်လိုက်တဲ့အချိန်ကနေစပြီးအကျုံးဝင်ပါတယ်ရှင်โอเคဘယ်နေ့ကြည့်ဒီနေ့ကြည့်ရင်ဒီနေ့စပြီးအကျုံးဝင်ပါတယ်မနေ့ပြန်ကြည့်မနေ့ပြန်စပြီးအကျုံးဝင်ပါတယ်ယခု reading ကိုတွေ့တော့သူများအတွက်အကျုံးဝင်ပါတယ်တွေ့တဲ့နေ့ကစပြီးအကျုံးဝင်ပါတယ်เนาะโอเคအင်ဂျယ်နဲ့တူတူကက်ကလေးတွေအာရုံပြုကြမယ်အရင်ဆုံး energy check လေးချက်ပေးပါမယ်ငွေရေးကြေးကန်ဟောတာပါယခု reading ကိုကြည့်နေရဲ့အင်ဂျယ်ချစ်သူရဲ့ငွေရေးကြေးကန်အခြေအနေမကောင်းပါဘူးเนาะတော်တော်ကြီးကိုစိတ်ပူပန်နေရတယ်စိုးရိမ်နေရတယ်ဆိုရတဲ့အနေအထားလေးကိုတွေ့ပါတယ်ကြက်တဲနေရလို့ပြောရမယ်เนาะတချို့ကဘယ်လိုခေါ်မလဲဟန်ကိုပူလေးနေနေတာစုထားဆောင်းထားတဲ့အခါလေးတွေနဲ့နေရတယ်ထွေတာပြီးစားတောက်နေရတယ်လို့တွေ့ရတယ်ဒီကြားထဲမှာမှကိုယ့်ရဲ့မိသားစုဝင်ထဲမှာတစုံတဦးကြောင့်တစုံတယောက်ကြောင့်ကျမရေးစိတ်တွေငွေသုံးနေရတယ်လို့တွေ့ရတယ်အင်ဂျယ်ကတော့မဟုတ်ကိုယ်တိုင်ကလေအိမ်မှာလေ maybe အလက်ဖြစ်ကောင်းဖြစ်လိမ့်မယ်ဒီလားကိုယ်တိုင်ကအလက်ဖြစ်လိမ့်မယ်ဖေကအိမ်တော်ဦးစီးတည်အဲ့လောက်ထိမရှာနိုင်တော့ဘူးရှာနိုင်တဲ့အားမရှိဘူးကိုယ့်အထက်မှာတယောက်ရှိလိမ့်မယ်ယခု reading ကိုကြည့်နေရဲ့ကိုယ့်ရဲ့အထက်မှာတယောက်ရှိလိမ့်မယ်တိုးတော့အားကိုးရတယ်တဲ့မှာမပါဘူးအိမ်နောက်ဖေးမှာပဲနေအိမ်ထဲမှာပဲနေဆရာကြီးသူပဲတိသူပဲတော့သူပဲတက်ဆရာကြီးလို့တပတ်စံထွက်ချလာဆိုမရှာဘူးကိုယ့်ရဲ့အငယ်တယောက်ရှိပါလိမ့်မယ်ထိုအငယ်အတွက်ကိုကျမရေးစိတ်ကုန်နေလို့လည်းအင်ဂျယ်တွေ့ရတယ်တော့ဒီမဟုတ်ဒီမိသားစုဝင်ထဲမှာကျမရေးစိတ်ကုန်နေလို့တွေ့ရတယ်ဆိုလိုချင်တဲ့သဘောအင်ဂျယ်ရဲ့ချစ်သူတွေကိုယ်တိုင်ကအကြီးဆုံးဖြစ်စေအလက်ဖြစ်စေအငယ်ဖြစ်စေပဲ level မှာပဲရှိကိုကဒါလည်းဥဆောင်ဥရွယ်ပြုတ်ပြီးပတ်စံရှာနေရတဲ့သူလို့တွေ့ပါတယ်အထူးသဖြင့်အမေကတခုခုဆိုလို့ရှိရင်အင်ဂျယ်ရဲ့ပတ်စံပေးပါအောင် sorry ပါပြတ်သွားပြီတဲ့စကားဆက်လေးသဘောတခုကကိုကဥဆောင်နေရတဲ့သူလို့တွေ့ရတယ်အင်ဂျယ်ရဲ့အမေကိုပတ်စံပေးပါအောင်အင်ဂျယ်ရဲ့အမေတို့အိမ်မှာဆန်မရှိအောင်စီမရှိအောင်စသည်ဖြင့်ပေါ့ပြီးတော့ဒီမှာဗာတွေ့ထားလဲဆိုတော့အိမ်ခေါင်မိုးပြင်ထားတယ်လို့တွေ့ရတယ်သို့မဟုတ်အိမ်ခေါင်မိုးပြင်ဖို့လိုအပ်နေရလို့တွေ့ရတယ်ပြောချင်တဲ့သဘောအမိုးမလုံတာတို့ပါတို့ပေါ့နော်အိမ်ရဲ့အမိုးတစ်စက်မိတ်ရေမလုံတာတုတ်ပေါက်နေရစသည်ဖြင့်ပေါ့နော်အဲ့လိုမျိုးလေးအိမ်ပြင်ရမယ်လို့တွေ့ရတယ်ကိုကလေဒီမှာလေအင်ဂျယ်ချစ်သူတွေဗာမြင်လဲဆိုတော့အင်ဂျယ်ချစ်သူတွေကလေတချို့ပြည်ပအရန်ထွက်ချင်တယ်လို့တွေ့ရတယ်နော်ပြည်ပထွက်ချင်တယ်ပြည်ပမှာအလုပ်လုပ်ကိုင်းချင်တယ်ရချင်တယ်ပေါ့အဲ့ဒါကဘာလို့ပြလဲဆိုတော့လေစိတ်တွေကအရန်ပေါ့ရီမန်းချက်တွေကကြီးရယ်ပတ်စံဘလို့ရှာမယ်အဲ့လိုစိတ်တွေကရှိရယ်တချို့ကကြောပြင်တင်ထားတဲ့ပညာနဲ့အလုပ်ကိုဆက်ပြီးစူးစမ်းချင်တယ်တိုးတော့ကိုရနေရဲ့အလုပ်နဲ့ကိုလုပ်နေရဲ့အလုပ်နဲ့ရနေတဲ့ပတ်စံရနေတဲ့ကိုလုံနေတဲ့အလုံးနဲ့တင်ထားတဲ့ပညာလေးအဲ့လိုမတ်ချင်းမဖြစ်ဘူးတဟဇာတာမဖြစ်ဘူးလို့အင်ဂျယ်တွေ့ရဒါနှစ်ချက်နောက်တစ်ခုပြည်ပရောက်နေတဲ့သူတွေမှာလေအင်ဂျယ်ဒီမှာဘာလာခံစားရလဲဆိုတော့လေအလုံးမရသေးဘူးလို့အင်ဂျယ်တွေ့ရတယ်နော်နည်းနည်းစိတ်တက်ကြလာပြီကိုကတော့ကိုယ်နိုင်ငံမှာကိုနိုင်ငံကိုဒေသမှာနည်းနည်း
leader management ဘိုင်းမှာပါပေမဲ့ကိုရောက်ရှိနေတဲ့နေရာအလုပ်မှာအလုပ်ကိုစွန့်ပြီးတော့ပေါ့နော်နေရာရဲချားတစ်ခုဒေသတစ်ခုနိုင်ငံခြားတစ်ခုထွက်ခဲ့တယ်လို့တွေ့ရတယ်။သို့တော့ရောက်ရှိနေတဲ့နိုင်ငံမှာအလုပ်မရသေးဘူးတွေ့ရတယ်။ယခုတတိ energy ကိုက်နေတယ်ဆိုလို့ရှိရင်အခု reading လေးကိုဆက်ကြည့်ပေးပါ။ကဲငွေရေးကြီးကံဘာဖြစ်လဲဆက်ဖတ်ပေးပါမယ်ရှင်။ဒီမှာလေတချို့စီးပွားရေးလုပ်ချင်တယ်လို့တွေ့ရတယ်။ဒီမှာစီးပွားရေးလုပ်ချင်တယ်လို့တွေ့ရတဲ့သူတွေအကုန်လုံးကလေတနေရာမှာတေတာတာမှာပတ်စံရှာခဲ့တဲ့သူတွေထားပါတော့ကိုကပြည်ပမှာရောက်နေရဆိုပါတော့ငါအချိန်တန်ရန်ကုန်ပြန်မယ်မြန်မာနိုင်ငံပြန်မယ်မြန်မာနိုင်ငံမှာငါမြေဝယ်ချင်တယ်လို့တွေ့ရတယ်အိမ်တို့မြေတို့တိုက်ခန်းတို့နော်ငါမြေဝယ်ချင်တယ်အလုပ်လုပ်မယ်အဆင်ပြေပါမလားအောင်မြင်ပါမလားအဲ့ဒါလေးကိုအထူးသဖြင့်သိချင်နေရလို့လေဒီမှာအိမ်ချက်ခံစားရတယ်တခါတည်းအဖြေပေးလိုက်မယ်နော်ရန်ကုန်ကိုပြန်ပြီးတော့မြေဝယ်ခြင်းတော်သူများအိမ်ဝယ်ခြင်းတော်သူများအလုပ်လုပ်ကင်ခြင်းတော်သူများရည်ရွယ်ချက်ကောင်းပါတယ်သို့တော့ not the right time ဒီချိန်မဟုတ်သေးဘူးတဲ့ဒီချိန်ပြန်သွားလို့ရှိရင်ဆုံးရှုံးမှုကများတယ်100မှာ40လောက်ကပဲ profit ရမယ်60လောက်ကဆုံးရှုံးသွားလိမ့်မယ်ပြီးတော့လေအင်းဒါယူဘလို့ဟောရင်ကောင်းမလားအင်းဒါဘလို့ကြိုပြီးဟောရင်ကောင်းမလဲလှအောင်လည်းပြောချင်သေးရဲ့အတိတ်ပဲလွဲမှလည်းကြောက်သေးရဲ့ပြောရမယ်ဆိုလေအခုနေရန်ကုန်ပြန်ပြီးအလုပ်လုပ်ချင်တော့သူများသို့မဟုတ်မြန်မာပြည်ပြန်ပြီးအလုပ်လုပ်ချင်တော့သူများမြန်မာနိုင်ငံထဲမှာပဲအလုပ်လုပ်နေတော့သူများလုပ်ငန်းချဲထွင်ဖို့ကြံစည်သေးတော့သူများခုနလပိုင်းနော်ဟုတ်တယ်နှစ်ကုန်ဒီခဏဆောင်လိုက်နော်ဒီမှာဥပဒေတစ်ခုပြောင်းလဲမယ်လို့တွေ့ရတယ်ဘာဥပဒေလဲအင်ဂျင်လည်းမသိဘူးစီကံတစ်ခုခုပြောင်းလဲလိမ့်မယ်စီးပွားရေးနဲ့ပတ်သက်ပြီးတော့ဥပဒေအသစ်ထုတ်တာစီကံအသစ်ထုတ်တာဥပဒေပြောင်းလဲတာစီကံအသစ်ပြောင်းလဲတာလို့အင်ဂျင်ဒီမှာတွေ့ရတယ်အခွန်ပါတယ်လို့တွေ့ရတယ်အခွန်တွေပါလာလိမ့်မယ်နော်မြန်မာနိုင်ငံရဲ့တရားဝင်ဥပဒေထုတ်ပြန်ပါလိမ့်မယ်အဲ့တော့2020နဲ့အဲ့လိုခုနှစ်တည်းတော့ထပ်မပြောနော်ဘာကြောင့်လဲဆိုတော့အင်ဂျယ်က time frame နဲ့ပြောတာဖြစ်တဲ့အတွက်ယခု reading ကိုကြည့်တဲ့အချိန်ကမှစ၍9လအတွင်းခဏဆောင်ကြည့်ပါဘာစီးပွားရေးမှာမလုပ်ပါနဲ့အောင်ဘာစီးပွားရေးအသစ်ကိုမှမချဲ့တွင်ပါနဲ့အသစ်စမဖွင့်ပါနဲ့ဆုံးရှုံးဖို့က60%ရှိပါတယ်ကိုယ့်အတွက်ကြံဖို့က40%ပဲရှိပါတယ်အလုပ်နော်အလုပ်အကန့်အသစ်မျော်လင့်နေတော့သူများအလုပ်တွေရနိုင်မှကြည့်ပေးပါမယ်ရပါလိမ့်မယ်ယခု reading ကိုကြည့်ရဲ့အချိန်မှစ၍3လအတွင်းအလုပ်အကန့်တွေရပါလိမ့်မယ်တေချာပေါက်ကိုအလုပ်ရပါလိမ့်မယ်မြန်လို့ရှိရင် energy claim ပြီးနော်မြန်လို့ရှိရင်ဒီနေ့ reading လေးကို energy claim ပြီးနော်အလုပ်အကန့်က2လကနေ3လအတွင်းရပါလိမ့်မယ်မြန်2လပါနောက်ကျရင်3လပါငွေရေးကြီးကံချက်တီးနေတော့သူများငွေရေးကြီးကံအဆင်ပြေမလားသိပါစေအဲ့မိကုန်လေးမေးပါစေပြေပါလိမ့်မယ်ကိုကိုညီရဲ့သူစောင်းမတဲ့သူပေါ်လာပါလိမ့်မယ်ကိုကျေးဇူးပြုဘူးတော့သူကိုရဲ့ကျေးဇူးရှင်ဆရာသခင်များအနန္တအနန္တကခိုင်းစေပါအနန္တအနန္တ5ပါခင်မုန်းကြီး10ပါကိုကြီးဆောက်ရှောက်ပါလိမ့်မယ်ကိုရဲ့အလုပ်တွေဟာအရှိန်နဲ့အဟုန်နဲ့ပြန်ပြီးတော့တိုးတက်အောင်မြင်ကောင်းမွန်လာပါလိမ့်မယ်ရှင်အင်ဂျယ်ပြောတဲ့စီးပွားရေးငွေရေးကြီးကံများအားလုံးတရှိန်တို့အောင်မြင်လာပါလိမ့်မယ် energy claim ပေးပါရှင်ကျေးဇူးတင်ပါတယ်